အားလုံးမင်္ဂလာပါ။ဒီဗီဒီယိုလေးမှာတော့ Microsoft Azure ထဲမှာ table ဆွဲတဲ့နေကိုဆက်ပြီးတော့ဒါလေ့လာကြမယ်။ Okay table ဆွဲတဲ့နေကိုဆက်ပြီးလေ့လာမယ်ဆိုတော့ဒီ table ထဲမှာအခုမြင်တွေ့နေရတဲ့ table ထဲမှာဆိုဘာတွေပါလာလဲဆိုရင်ဒီ test တွေရဲ့ direction တွေဒါထည့်တဲ့ flow တဲ့နေတွေဒါပါလာပြီ။ Okay data direction ကိုတော့ကျွန်တော်ဒီ alignment အုပ်စုတွေမှာဒီ data direction 2လေးရှိပါတယ်။ဒီ data ဒီရှင်ကနေပြီးတော့ကျွန်တော်တို့ဒီ2ကနေပြီးတော့ယူပြီးတော့3ပြရဖြစ်ပါတယ်။ Okay ကျွန်တော်တခြားနောက်တစ်ရှိကိုဒီပုံစံအတိုင်းဒါလေ့ကျင့်ကြည့်မယ်။ Okay ပထမဆုံးပြုလုပ်ပြရမှာကဒါစာရိုက်တွေရေးပေးမယ်။စာရိုက်တွေချိန်ပေးမယ်။ပြီးရင် font size တွေရေးပေးမယ်။ Y ပြီးတော့ဇုနဲ့ဝင်နောက်ကွာ7 Okay ပြီးရင်ဒါနဲ့ကြည့်မယ်။ဝင်တော့ကျွန်တော်တို့ဒီစာရွေးရွေးလိုက်ပြီးရွေးပြီးတော့ဖောင်းအုပ်စုကဖောင်းနေတက်မှတ်ပေးတယ်ဖောင်းဆိုင်တွေတက်မှတ်ပေးပြီးသွားပြီဆိုရင် sheet တစ်ချက်ပြန်ကြည့်မယ်တမျိုးနယ်အခြေခံပညာထက်တန်းကြောင်းထက်တန်းစီချင်းစစ်ဆောင်မွေးမတန်း Okay ဒါစာရိုက်ရအောင一千四还没有呗没得我给冰奥毛毛你知道吗但明年没我给第一波段你没爱看吗အောက်ကကျွန်တော်ဇာတ်ရည်ရိုက်မယ်ဒီမှာဆင်ရှိမယ်နောက်ကလာအမီရှိမယ်ချက်ပြန်ကြည့်မယ်ဝေးဒီမှာဘာသာရည်များဆိုရရှိရဘာသာရည်အမမတင်း1 2 3 4 5 6 9 10 90 10ဘာသာပေါ့ဘာသာရည်များအမကမြန်မာစာအင်္ဂလိပ်စာတင်ချာဓာတုပိဒရှုပပိဒစီဝပိဒဘောကတေဝီဝေတမမစစ်ကြမာဇာဟုတ်တယ်ကုလမမချက Okay ပြန်တက် table တွေကိုချိန်တော့မယ်စားတွေကိုရင်ရိုက်လဲရတယ်နောက်အမီအောင်မှာဆိုရင်ဘာရှိမလဲဆိုရင်ချောင်းချောင်းလာချောင်းလိုင်းလာOctober, November. Control A, Control B. Okay, B and A. Say, join in a little bit. B number, say, need to share like them. So, yeah, 1, 2. Okay, 1 and 2 net tab. So, yeah, and A. Slam my B up.အဲ့လိုဆွဲချလိုက်မယ်ကွန်ပျူတာတေးဘယ်တွေကိုဒါလိုက်ပြီးတော့အချုံချဲတွေလုပ်တော့မယ်ဆင်ကွက်သည်နည်းနည်းချင်းမယ်ပြီးရင်လာအမီတွေကိုချဲပေးမယ်
ဘာသာရများသည်စိတ်ကြိုက်ဆိုတဲ့ကွက်ထီဓမ္မဆဲပေါင်းပေးရမယ်โอเคဒီမှာဒါရိုက်ရှင်းနေထားတော့မယ်โอเคတော်တဲ့မြန်မာစာလေးကိုကျွန်တော်တက်ဒါရိုက်ရှင်းထားခြင်းဒီ alignment နဲ့မှာဒီတက်ဒါရိုက်ရှင်းချိန်ပေးတဲ့ tool ရှိပါတယ် orientation လည်းပေးတယ်လို့ခေါ်တယ်โอเคဒါလေးကိုကျွန်တော်မိမိစိတ်ကြိုက်ထားခြင်းနဲ့ပုံစံလေးတိုက်ပြီးတော့ဒါကလေးပေးလိုက်ပါအခုကတော့ကျွန်တော်ဒီ rotate dash အပေါ်ဘက်ကိုကျွန်တော်လှည့်ပေးတဲ့ပုံစံဟိုကျန်တာလေးလည်းအကုန်လုံး rotate ဒီအပေါ်ဘက်ကိုလှည့်ပေးမယ်ဆိုရင်အားလုံးကိုစလက်မှတ်ကိုလှုပ်ချင်တဲ့ဟာကိုစလက်မှတ်ပြီးတော့မှဒါဒီထားပေးလိုက်တာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ဒီပုံစံအတိုင်းပဲ data center နှစ်ခုညှိပေးလိုက်ပါပြီးရင်ဒီအကွက်တွေဒီကျွန်တော်တို့ဒီအမစင်းလေးတွေပဲဖြည့်မှာဖြစ်တဲ့အတွက်ကနန်းလေးနှလုံးမအများဆုံးရေးမယ်၃လုံးပေါ့တရားရတဲ့လူမှ၃လုံးဆိုတော့ဒါ report card ပုံစံလေးအောက်ထင်းသူရဲ့နောက်မှာကျွန်တော်ကာစာချပြီး order နဲ့ enter နဲ့လိုက်ပါအဲဒီကျွန်တော်ဒီကွက်ကြီးထဲမှာပဲနောက်ကျွန်တော်စဉ်းစားဖြစ်ပါတယ်ပြီးဒီနှစ်ခုကိုကျွန်တော်တို့ match လုပ်ပေးမယ်ဒီခု match လုပ်ပေးမယ် okay ပြီးရင်စန္ဒာညီပေးပြန်ဒီနှစ်ခုမတ်အန်စန်တာဒီနှစ်ခုမတ်အန်စန်တာโอเคပြန်ဒါအားလုံးကိုအလဲညီပေးလိုက်ပါညီပေးပြီဆိုတော့ ਨੇ โอเคဒါပြန်ရရင်ညတော့ဒါဒီမတ်စန်တာလောက်ပြီးတော့ဒီမှာတော့ကျွန်တော်တို့အတန်းပေါ့တတမာရန်လားနဝမာရန်လားဆိုင်တဲ့ဒီဘောက်ကလေးပြင် header ဘိုင်းကိုကျွန်တော်တို့ဘိုးထည့်ပေးလိုက်မယ်ဒီကောင်းလေးကိုကိုယ့်အထည်ကိုကျွန်တော်တို့ဒီနံပါတ်၄ဘောက်မောင်းနဲ့ဖိပြီးဆလက်မှတ်ပါဆလက်မှတ်ရဲ့ဒီခြေတွေကအခြေလိုက်ပါโอเคပြင်ဒါလေး light chain ပြီးတော့မယ် alignment ညှိပေးမယ်ဒီကောင်းလေးတွေနဲ့သွားမယ်ပြန်ပေါ်ရကတ်မယ်ခက်ချင်တဲ့အားတွေကိုကျွန်တော်ဆလက်မှတ်မယ်ငွေဒီဒီကတ်မယ်ပြီးရင်ဒီမှာတကျွန်တော်ပေါ်ရကတ်တဲ့အရှိရဲ့ဒီကနေပြီးတော့ all border နှိပ်လိုက်ပါ Okay ဒါရရင်အောက်မှာကတန်းပိုင်းတန်းပိုင်းလက်မှတ်ငွေဒီဘက်မှာကအကြောင်းအုပ်ကြီးလက်မှတ်โอเคဒါဆိုရင်တော့ကျွန်တော်တို့ဒါ table လေးတစ်ခုကိုဒါတိစောက်ပြီးသွားပါပြီ။ဒီကဒီ table မှာပြောချင်တာကတော့ကျွန်တော်ဒီ data direction တွေကိုလည်းမယ်ဆိုရင်ဒီ alignment ငါနေ alignment အုပ်စုထဲမှာဒီ orientation ဆိုတဲ့ tool လေးရှိပါတယ်။လှည့်ပေးရတဲ့ဟာလေး။ Okay ဒါတစ်ခုချင်းစီကိုမိမိစိတ်ကြိုက်တာလုပ်ကြည့်ပါ။အဲဆိုရင်ဒီပုံစံလေးဒီမျိုးလည်းမမဟုတ်ဘူးဒီ format cell alignment ကိုတွားလိုက်ရင်ကျွန်တော်တို့ format cell ပေါ်ကြာလာမယ်ကြာလာတဲ့နေရာနေမှာဒီမှာမိမိစိတ်ကြိုက်လှည့်ကျင်သလောက်လေးတွေဒီကတိလေးတွေနဲ့ကျွန်တော်တို့ဒါလှည့်ပေးလို့ရပါတယ်အခုလှည့်ကျင်သလိုလှည့်ပေးလို့ရတယ်ကျွန်တော်ဒီဘက်ထိတော့ဒီအပေါ်ဘက်ဆို90ကျွန်တော်အောက်ဘက်ဆိုရင်လည်းဒါအနှုတ်90ထိပဲလှည့်ပေးလို့ရပါတယ်ဒီ90ရဲ့ဟိုဘက်ကိုတော့ကျွန်တော်တို့လည်းပေးလို့အဆင်မပြေပါဘူး Okay ဒါဆိုရင်တော့ဒီဗီဒီယိုလေးမှာဒါ Microsoft 8 Microsoft 8 ရဲ့ဒါတေးပဲရေးဆွဲနေဒါ lesson ဖြတ်ဆက်ပြီးတော့ဒါလေ့လာကြရတာဖြစ်ပါတယ် Okay အားလုံးကိုကျေးဇူးတင်ပါတယ်